နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ဝိစိန်ရဏရွှေဆိုင်ရဲ့ရွှေ30ကျပ်သားပြီးပြီးကံလန်းတာမှုကိုပြပြတတညင်းဆန်ခဲ့ပြီးမှဒီနေ့တင်လိုက်တဲ့ post တစ်ခုကြောင့်ပရိသတ်တွေကြားမှာဝေဖန်မှုတွေမြင့်တက်နေတဲ့ကန်တူးရှင်မသက်သက်မာအကြောင်းကိုဖော်ပြပေးပါမယ်။ကန်တူးရှင်မသက်သက်မာကတော့ဝိစိန်ရဏရွှေဆိုင်ရဲ့ရွှေ30ကျပ်သားပြီးပြီးကံလန်းတာမှုကိုမနေ့ကပြပြတတညင်းဆန်ခဲ့ပါတယ်။ဒါကတော့ထာရဝိစင်ရဲ့တာဝန်ရှိလူချင်းမင်းတွေကကားကန်ဆန်းမဲပေါက်တဲ့ကန်ထိုးရှင်ကျမမတ်သက်သက်မာကိုရွှေ30ကျပ်သားပေးမယ်လို့လာရောက်ညှိနှိုင်းပါတယ်။ထာရဝိစင်ရဲ့ကန်ဆန်းမဲပြည်ဝဲကြီးမှာကြံရှိနေတဲ့ကားစီးကိုဆက်ပြီးတော့မဲပေါက်တော်ပဲနဲ့ဘုန်းကြီးကျောင်းကိုလှူသွားမယ်လို့ထာရဝိစင်ရဲ့တာဝန်ရှိလူချင်းမင်းတွေကပြောကြားခဲ့ပါတယ်။ကားကန်ဆန်းမဲပေါက်တဲ့ကန်ထိုးရှင်ကျမမတ်သက်သက်မာကိုတော့ရွှေ30ကျပ်သားပေးဖို့ညှိနှိုင်းနှစ်သိမ့်တာထက်ကားကန်ဆမ်းမဲပေပွဲကြီးမှာကြံရှိနေတဲ့ကားတစ်စီးကိုကားကန်ဆမ်းမဲပေါက်တဲ့ကန်ထိုးရှင်ကျမမတ်သက်သက်မာကိုပေးခြင်းဟာတနိုင်ငံလုံးရဲ့လူတွေကထာဝရဝိစိန်ကိုကိုယုံနေမှာအမှန်ပါပဲ။ကားကန်ဆမ်းမဲပေါက်တဲ့ကန်ထိုးရှင်ကျမမတ်သက်သက်မာကိုပေးရခြင်းဟာထာဝရဝိစိန်ရဲ့ဂုဏ်သိက္ခာအတွက်တာဝန်ယူမှုဖြစ်စေပါတယ်ဆိုပြီးတော့ပြက်ပြက်သားသားညင်ဆန်ခဲ့ပါတယ်။ဒါမှမဟုတ်ဒီကနေ့မှာတော့သူမတင်လိုက်တဲ့ post တစ်ခုကြောင့်ပရိသတ်တွေကြားမှာဝေဖန်မှုတွေမြင့်တက်ခဲ့ပါတယ်။ဒါကတော့ထာရဝိစိန်ကတနိုင်ငံလုံးသိအောင်ကြုံညာသွားခဲ့တဲ့ကားကန်ဆမ်းမဲပေါက်တဲ့ကန်ထိုးရှင်ကျမမတ်သက်သက်မာဟာထာရဝိစိန်ရဲ့ကောင်းကျိုးကိုမြေတားရှိထားတန်ဖိုးထားပြီးထာရဝိစိန်ရဲ့မိသားစုဝင်အမျိုးသမီးနဲ့နောက်တစ်ကြိမ်ထပ်မံတွေ့ဆုံဆွေးနွေးခြင်းမိပါတယ်အော်မတ်သက်သက်မာဆိုပြီးတော့သူမအဲ့လိုတင်လိုက်တဲ့ post တစ်ခုကြောင့်ပဲသူမကိုအရင်ကဝန်ရံသူတွေကပဲဝေဖန်လာကြတာဖြစ်ပါတယ်။ဒီကနေ့မှာတော့ online ပေါ်ကနေဆက်ချက်ပြီးတော့ချိန်ချောက်ငွေညှင်းနေတဲ့အဖွဲကအဓိကခေါင်းဆောင်ကိုမြန်မာဘက်ကဖမ်းဆီးပြီးတော့တရုတ်ဘက်ကိုလွှဲပြောင်းပေးတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ online ပေါ်ကနေဆက်ချက်ပြီးတော့ချိန်ချောက်ငွေညှင်းနေတဲ့အဖွဲကတော့အဓိကခေါင်းဆောင်တယောက်ကိုမြန်မာနိုင်ငံဘက်ကဖမ်းဆီးပြီးတော့ရဲတပ်ဖွဲ့ထံစီကိုလွှဲပြောင်းအနှံလိုက်ပြီးတော့တရုတ်သတင်းမီဒီယာ CRI ကနေဖော်ပြထားပါတယ်။ဖမ်းဆီးရမိတဲ့သူဟာဆန်လုတ်နာမည်ရတဲ့အရေးကြီးခေါင်းဆောင်တယောက်ဖြစ်တယ်လို့သိရပြီးသူ့ကိုပြီးခဲ့တဲ့ရက်ပိုင်းကမှမြန်မာနိုင်ငံသက်ဆိုင်ရာဥပဒေစိုးမိုးရေးဌာနရဲ့အကူအညီနဲ့ဖမ်းဆီးရမိခဲ့တာလို့သိရှိရပါတယ်။နိုင်ငံဖြတ်ကျော်ဆက်ချက်ပြီးတော့ချိတ်ချောက်ငွေညစ်တဲ့ပြစ်မှုကျူးလွန်မှုကိုဥပဒေနဲ့အညီတိုက်ဖြတ်ဖို့အတွက်တရုတ်ပြည်သူလုံခြုံရေးဝန်ကြီးဌာနဟာလုပ်ငန်းဖွဲ့ကိုမြန်မာနိုင်ငံစီဆီလို့ပြီးတော့ဥပဒေစိုးမိုးရေးပူးပေါင်းဆောင်ရွက်နေတယ်လို့လည်းသတင်းတွေရဲ့ဖော်ပြချက်အရသိရပါပါတယ်ရှင်။ဒီနေ့မှာတော့အစ္စလမ်ဘာသာရေးကျောင်းကကလေးတငယ်လိမ်ပိုင်းဆိုင်ရာကျူးလွန်သူ2ယောက်ထွက်ပြေးလွတ်မြောက်နေတဲ့ဆွေကျောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မြို့ပပေတန်းမြို့နယ်26လမ်းအောက်လောက်မှာရှိတဲ့အစ္စလမ်ဘာသာရေးအခြေခံစာသင်ကျောင်းတစ်ကျောင်းကကလေးတငယ်လေပိုင်းဆိုင်ရာကျူးလွန်သူ2ယောက်ကတော့လက်ရှိမှာထွက်ပြေးလွတ်မြောက်နေစေဖြစ်တယ်လို့အဲ့ဒီကျောင်းနဲ့နေဆက်တဲ့အသံဝိုင်းထံကသိရပါဗျ။ကျူးလွန်တဲ့သူတွေကတော့အဲ့ဒီကျောင်းရဲ့ကျောင်းဆရာတွေလို့သိရပြီးဒီကိစ္စနဲ့ပတ်သက်လို့ကျောင်းဘက်ကအမှုဖွင့်တိုင်ကြားတာမျိုးမရှိခဲ့တဲ့အတွက်ဒီဇင်ဘာလ15ရက်နေ့မှာကျောင်းသားမိဘ2ယောက်ကပပေးတန်းရေစကန်မှာသွားရောက်အမှုဖွင့်တိုင်ကြားခဲ့တာဖြစ်တယ်လို့သိရပါဗျ။လက်ရှိမှာတော့ဒီမှုမှာပါဝင်ပတ်သက်နေသူ2ယောက်ကတော့လွမြောက်နေစေဖြစ်ပြီးသူတို့ရဲ့နေအိမ်တကားတွေတောခတ်ထားတာကိုလည်းတွေ့ရတယ်လို့နီးစပ်သူတွေချမ်းကသိရပါဗျ။မူဆာဆိုတဲ့တယောက်ကတော့ထိုင်းကို73ရက်နေကရောက်သွားပြီးထိုင်းရောက်နေတဲ့အကြောင်းအထောက်အထားတင်ရင်လက်မှတ်လည်းရှိတယ်။သူကအတိုင်းဝိုင်းကြည့်တယ်။လူသိညားတယ်ဆိုတော့ဖုံးလို့မရတာ။နောက်တစ်ယောက်တရင်ကတော့လိုက်လို့မရဘူးဖြစ်နေတယ်။အဲရီပိုင်းပတ်မှာရောက်နေတယ်လို့လည်းပြောကြတယ်။တချို့ကလည်းအောက်လန်းကနေထိုင်းထဲဝင်တယ်လို့လည်းပြောတယ်။ဘလို့မှမလိုက်များတာလို့ဒီပြစ်စင်ကိုသိရှိသူကဆိုပါရယ်။အဲ့ဒီကြောင်းစရာနှစ်ဦးရဲ့နေပိုင်းဆိုင်ရာကြိုးတော်မှုအတွက်တက်သေးဖြစ်တဲ့ဗီဒီယိုကိုရရှိဖို့ကလင်းငယ်တွေကိုယ်တိုင်စူးစမ်းကြည့်ကြတာဖြစ်ပြီးဒီပြည့်ရက်ကိုကျောင်းအုပ်ချုပ်ရေးပိုင်းကဒီဇင်ဘာလ10ရက်မှာစတင်သိရှိကြကြတာဖြစ်ပေမဲ့လည်းဒီဇင်ဘာလ12ရက်နေ့ရောက်မှသာကျောင်းဆရာ2ယောက်ကိုခံဝင်ကလေးနဲ့အလုပ်ကနေထုတ်ပေးခဲ့တာဖြစ်ပါတယ်။ကလေးတငယ်နေပိုင်းဆိုင်ရာကျုံတော်မူဟာပြစ်မှုမြောက်တာကြောင့်ကျောင်းကနေအလုပ်ထုတ်ပြစ်တာလောင်းနဲ့မလုံလောက်ဘူးလို့ကန့်ကွက်မှုတွေရှိလာပြီးတဲ့နောက်ဒီအရေးလိုက်ပါဆောင်ရွက်နေသူတွေရဲ့တွန်းအားပေးမှုနဲ့ကျောင်းသားမိဘ2ယောက်ကရဲစခန်းမှာအမှုဖွင့်တိုင်ကြားခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိအခြေအနေကနှစ်နာသူကိုယ်တိုင်က2ဦးလောက်ပဲတရားလိုအနေနဲ့အမှုဖွင့်ထားတာပဲရှိသေးတယ်။တရားကတော့ရဲရင်ပိုင်တဲ့အမှုဖြစ်တဲ့အတွက်ကြောင့်မလို့ရဲကနေဆက်လက်ပြီးတော့အရေးယူဆောင်ရွက်နေပါတယ်။အဲ့တော့တရားခံဖမ်းဆီးရရှိရေးအစင်းနေပြီးတော့မှပဲဥပဒေလမ်းကြောင်းအရာတက်လာတဲ့ပုံမှန်ပေါ်မှာတရားဥပဒေ
ဆွဲဆိုတဲ့လမ်းကြောင်းအပေါ်မှာတရားရုံးရောက်ပြီးစုံမတာရင်ကျမတို့ရှင်နေအနေနဲ့ဆောင်ရွက်ခွင့်ရှိမှာပါအခုကတော့ကျမအနေနဲ့ကတော့ဒီဥပဒေနဲ့ပတ်သက်ပြီးတော့လမ်းကြောင်းကောင်းအောင်တော့အမှုဖွင့်တဲ့နေ့ကစခန်းကိုကိုယ်တိုင်လိုက်ပါဆောင်ရွက်ပေးခဲ့တယ်လို့ဒီမှုနဲ့ပတ်သက်လို့လိုက်ပါကူညီဆောင်ရွက်ပေးနေသူတယောက်ဖြစ်တဲ့တရားလွတ်တော်ရှင်နေဒုံမြင့်ခင်ကဆိုပါတယ်အခုလိုကလေးတငယ်လက်ပိုင်းဆိုင်ရာအကျန်းဖတ်မှုတွေနဲ့ပတ်သက်လို့မြေသိလူမျိုးမြေသိဘာသာဝင်ဆိုလက်ခံခွင့်ပြုထားခြင်းမရှိတဲ့အတွက်သက်ဆိုင်ရာရဲတပ်ဖွဲ့ဝင်တွေအနေနဲ့အမြဲဆုံးစုံစမ်းစစ်ဆေးအရေးယူသင့်တယ်လို့အကြံပြုပြောဆိုမှုတွေလည်းရှိနေပါတယ်။ဒီမှုနဲ့ပတ်သက်လို့တကယ်လို့တရားလိုပါနဲ့အချိန်မီတာအမှုဖွင့်ပြခဲ့ရင်ဒီတော့အချိန်ကြီးထိစိုးသွားမှာမဟုတ်ဘူး။နင်းလာတဲ့သူတွေကလည်းအများကြီးရှိပေမဲ့ဘယ်သူမှရှေ့ထွက်မလာဘူး။ကိုကတာအရှိကတာပြီးပြနေတာသူတို့ကိုယ်တိုင်ကကြောက်တယ်လို့ရှက်တယ်လို့နဲ့ဆိုတော့လေကိုကတာအားထုတ်နေတဲ့အစင်မှာပဲရှိနေတာပြောချင်တာကမျက်နာတဲ့မိဘတွေကပဲဒါကိုတာထွက်လိုက်မယ်ဆိုလို့ရှိရင်နောက်မှာဒီဟာကိုမခံမြဲနိုင်ဖြစ်နေတာကတဦးထောက်တည်းမဟုတ်ဘူးတန်ငယ်မရင်းဆိုတာဒီကလေးတွေရဲ့ရှေ့ဆက်လာမယ့်အနာဂတ်တွေမှာဘယ်လိုရှေ့ဆက်သွားမလဲဒီမျက်နာနေတဲ့အရာကိုဖော်ထုတ်ဖို့အတွက်မိဘတွေကိုပဲတိုက်တိုက်တွန်းတွန်းနဲ့အားလုံးကပြောကြားစေခြင်းနဲ့လို့တရားလွတ်တော်ရှင်တွေကဆိုပါတယ်။ဒီဖြစ်စဉ်ရဲ့လက်ရှိအခြေအနေနဲ့ပတ်သက်လို့ဗဘဲရဲရဲစခန်းကိုဖုန်းနဲ့ဆက်သွယ်မြင်းမြန်းရမှာတော့အမှုကစုံစမ်းစစ်ဆေးနေစေဖြစ်တာကြောင့်ထိုးကြားဖို့မရှိသေးဘူးလို့စခန်းတောင်ရင်ရှိသူတွေကပြန်လည်ဖြေကြားခဲ့တယ်လို့မီဒီယာတွေမှာဖော်ပြပါတယ်။ဒါ့အပြင်ကလေးတငယ်လက်အညက်ထုတ်ခံရမှုတွေကိုဟန်တာနိုင်ဖို့အတွက်ကျောင်းတောင်ရင်ရှိသူအားလေအိုလမာတွေနဲ့သက်ဆိုင်ရာပညာရှင်တွေမနေ့ကဒီဇင်ဘာလ16ရက်မှာတွေ့ဆုံဆွေးနွေးထားကြတယ်လို့သိရပြီးဆွေးနွေးပွဲအကြောင်းအရာအသေးစိတ်ကိုတော့မသိရသေးပါဘူးရှင်။ဒီနေ့မှာတော့မပီမျိုးမှာကျောင်းနိုင်ဆရာတော်တပါးကျိုးဆွဲချပြန်လည်တော်မူတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်ပြည်နယ်တန်လွဲမြို့နယ်ငပလီမြို့ဇေပြုကုန်းရှိခွတ်မှာရှိတဲ့တိလောရှုံဖုံးတော်ကြီးကျောင်းတိုင်ကနေကျောင်းနိုင်ဆရာတော်တပါးကတော့နော်ဘာလ28ရက်နေ့မနက်ပိုင်းမှာကျောင်းပေါ်မှာတဲ့ကျိုးဆွဲချပြန်လည်တော်မူသွားခဲ့တယ်လို့သိရပါပါတယ်။ကျိုးဆွဲချပြန်လည်တော်မူသွားခဲ့တဲ့ဆရာတော်ဟာအမြင့်30ပေမှာရှိတဲ့တစ်တာတန်းပေါ်မှာနိုင်လင်ကျိုးကိုအသုံးပြုပြီးတော့နေပင်ကျိုးဝင်စွာပြန်လည်တော်မူသွားခဲ့တာဖြစ်ပါတယ်။ဆရာတော်ဟာပြင်ပတန်ရာမရှိဘဲနဲ့ပြန်လည်တော်မူနေတာကြောင့်ဆရာတော်ရဲ့ရှုပ်ကလပ်ကိုတန်ရဲခရိုင်ပြည်သူစေယုံကြီးကိုပို့ဆောင်ခဲ့ပါတယ်။ဆရာတော်ရဲ့ပွဲမြေကတော့ဗရဏပရမသီရိဖြစ်ပြီးတော့84နှစ်ဝါရော54ဝါရှိပြီလေဖြစ်ပါတယ်ဆရာတော်ဟာလေဗဲကန်ဆာယောဂါစီးကျိုသွေးကျိုယောဂါတွေကိုခံစားနေရသူဖြစ်ပြီးတော့လက်ရှိမှာတော့ဂျိတ်တော်နေနေရဲစခန်းမှာတင်မှုတည်ခင်ဖွင့်လှစ်ထားတဲ့လူနဲ့သိရပါပါတယ်ရှင်ဆက်ပြီးတော့73စီပြက်လန့်မှုကြောင့်ရခိုင်မှာဆန်ဆက်တွေပိတ်ထားရပြီးတော့ကြောက်ပြုံမှာလည်းဆန်ပြုတ်တောက်နေရတဲ့သူတွေရှိလာနေတဲ့အကြောင်းကိုဖော်ပြပေးပါမယ်ရခိုင်ပြည်နယ်ကကျေးရွာတွေမှာ73စီပြက်လန့်မှုတွေကြောင့်ဆန်ဆက်တွေကိုပိတ်ထားလိုက်ရပြီးတဲ့နောက်မှာတော့ဆာဝယူဖို့အခက်တွေ့နေတယ်လို့သိရပါတယ်။လမ်းမဆက်သွယ်ရေးတွေပိတ်ထားတဲ့အခြေအနေတွေကြောင့်စစ်သုံးစီစင်းလုံးတွေအစမတန်မြင့်တက်နေခဲ့တာဆန်ဆက်တွေနားလိုက်ရတာဖြစ်တယ်လို့စားသောကုန်စည်တွေလည်းမြင့်တက်ခဲ့တယ်လို့သိရပါတယ်။ဒီဇယ်တစ်လီတာဟာပြီးခဲ့တဲ့လတွေထဲမှာ7000ကျော်သာရှိခဲ့ပေမယ့်အခုတော့7000ကျော်တိမြင့်တက်သွားခဲ့ပါတယ်။လမ်းမဆက်သွယ်ရေးပိတ်ထားတယ်လို့ကန်ဒီကန်ဝေပင်လေး5ဖန်းတွေကလည်းထွက်ခွင့်မရတာကြောင့်ကြောင်းပြုံမျိုးနယ်ကလက်လုံလက်စားအခြေခံလူရန်းစားတွေဟာဆံဝယ်ဖို့ကိုတော့အခက်တွေ့နေရပြီးဆက်ပြုတ်တောက်နေရတဲ့အခြေအနေထိရောက်ရှိနေသူတွေရှိတယ်လို့သိရပါတယ်။ဆက်လက်ပြီးတော့ပြောချနေတဲ့ဦးမင်းနိုင်ကောင်းလေးကအိန္ဒိယအလုပ်သား52ဦးလုံးကိုကယ်ဆယ်နိုင်ခဲ့တဲ့အကြောင်းကိုဖော်ပြပေးပါမယ်။အိန္ဒိယနိုင်ငံဥတ္တရာခန့်ပြည်နယ်မှာနိုဘာလ12ရက်နေ့ကမြေပြိုမှုပြီးမှဦးမင်းနိုင်ကောင်းတို့အတွင်ပိတ်မိနေတဲ့စောက်လုံရေးလုပ်သား52ဦးကို18ရက်အကြာမှာကယ်ဆယ်နိုင်ခဲ့ပြီဖြစ်တယ်လို့ဆိုပါတယ်။လုတ္တာအာလုံထိခိုက်တံရမရခဲ့ပေမဲ့ဒီအဖွဲ့ကိုအနီးနားမှာရှိတဲ့ဆေးရုံမှာဆင်းစစ်မှုပြုလုပ်နေတယ်လို့သိရပါတယ်။သူတို့အာလုံကိုတော့ပြိုကျနေတဲ့နှိုင်ကောင်းအပြည့်အစည်းတွေကနေတဆင်မဲ့အချင်း90စင်တီမီတာ3မီလောက်ရှိတဲ့ပိုင်းနဲ့ကယ်ဆယ်နိုင်ခဲ့တာဖြစ်ပါတယ်။ကယ်ဆယ်ရေးမစ်ရှင်ဟာတခါတည်းနဲ့အောင်မြင်ခဲ့တာမဟုတ်ပါဘူး။ထပ်ခါတလဲလဲဆုံးရှုံးမှုတွေနဲ့ရင်ဆိုင်ခဲ့ရပြီးလုတ္တာရဲ့အသက်ရှင်ဖို့ကြီးမြောင်းတဲ့ပိုက်တစ်ခုကနေအောက်ဆီဂျင်အစာနဲ့အရည်တွေပေးပို့ခဲ့ပါတယ်။ဆက်ပရရဲ့အကြောင်းကဲတင်ရေးကြိုးပမ်းမှုပေးမှာတော့အပြည့်အစည်တွေကိုတွန်းထုတ်ပြီးတော့သူတို့ကိုပိုက်ကနေတဆင်ပဲဘီတက်ထန်းစင်တွေနဲ့ဆွဲထုတ်နိုင်ခဲ့တယ်လို့ဆိုပါရရှင်။ဒီနေ့မှာတော့ BCB Bank ဘဏ်ကွဲမှာတော့မန်နေဂျာဆိုတဲ့သူကငွေကြက်သိန်းပေါင်း 32,500 ကျော်ကိုအနှဲသုံးစားပြုလုပ်ပြီးတော့ထွက်ပြေးတိမ်ရှောင်တဲ့အကြောင်းကိုဖော်ပြပေးပါမယ်။တရင်းနိုင်တိုင်းဘိမြို့ဒဝဲစုရွက်ွက်စီလန်းမှာဖွင့်လှစ်ထားတဲ့ CB Bank ဘိတ်ဘဏ်ကွဲတက်မှာတော့တောင်ဝဲကန်မန်နေဂျာဆိုသူအမျိုးသားကဘဏ်ကငွေကျပ်သိန်းပေါင်း 32,500 ကိုအလွဲသုံးစားပြုတ်လုပ်ပြီးတော့ထွက်ပြေးတိမ်ရှောင်နေကြောင်းမြို့ကန်ရီထံကသိရပါဗျ။
နိုဘလ18ရက်နေ့ကတခြားမြို့နယ်မှာရောက်ရှိနေတဲ့တပ်ဖွဲ့ဝင်အများရှိတချို့ကသူတို့ရဲ့ငွေကြေးလုံခြုံမှုမရှိဘူးလို့ဆိုပြီးတော့ဘိမျိုးမှာရှိတဲ့မိသားစုထံကိုအဲ့ဒီဘိဗံခွဲကနေငွေကြက်သိန်းပေါင်းထောင်ချီလွှဲပြောင်းပြီးတဲ့နောက်ထွက်ရတဲ့အချိန်မှာဘဏ်တွင်းမှာငွေသားတွေပျောက်ဆုံးနေရတာကလည်းစစ်ဆေးပေါ်ပေါက်ခဲ့တာဖြစ်ကြောင်းဘဏ်နဲ့နှိစက်တဲ့လုပ်ငန်းရှင်အတိုင်းဝိုင်းထံကသိရပါတယ်ဗန်နဲ့နေဆက်တဲ့မြို့ကန်လုပ်ငန်းရှင်တဦးကတော့လက်ရှိကျွန်တော်တို့သိရတာကဗန်မန်နေဂျာထွက်ပြေးနေတယ်လို့လည်းသိရတယ်။ငွေရည်လွှဲသုံးစားလုပ်တာကကြားပါပြီ။အခုဗန်တွင်းမှာပြဿနာတွေဖြစ်လာတော့မှအမှုဖွင့်တိုင်ကြားတာလို့သိရပါတယ်လို့ဆိုပါတယ်။လက်ရှိမှာတော့ CB Bank ဘိတ်ဗန်ခွဲမန်နေဂျာဖြစ်သူအမျိုးထွက်ကတော့နိုဘာ20ရက်နေ့ကထွက်ပြေးတင်ဆောင်နေတာဖြစ်ပြီးဗန်တာဝန်ရှိတဲ့သူတွေကဘိတ်မြို့မှရင်းစကန်မှာပုံမှန်နှစ်ခုနဲ့အမှုဖွင့်ထားကဖန်စီရမီရေဆောင်ရွက်နေတဲ့အကြောင်းရဲစခန်းနဲ့နှိဆက်သူလူပါဆိုပါတယ်။မန်နေဂျာကဗန်တွေကငွေတွေကိုသူ့ရဲ့ကိုရင်းကိုယ်တော်ကိစ္စနဲ့သုံးသွဲတယ်လို့ကျွန်တော်တို့ကြားသိရတယ်။အဓိကကတော့လောင်းစားကိုလမ်းနဲ့ချီပြီးသုံးဖြုံလိုက်တာမျိုးတွေ့ရတယ်လို့ဒဝဲစုရက်ကွက်မှာနေထိုင်တဲ့လုပ်ငန်းရှင်ကဆိုပါတယ်။ငွေကြေးအလွှဲသုံးစားပြုလုပ်မှုနဲ့ပတ်သက်ပြီးတော့ CB Bank ဘိတ်ဗန်ခွဲကိုဆက်သွယ်မြင်းမြန်းခဲ့ပေမဲ့ဖုန်းလက်ခံဖြေကြတဲ့သူကတော့ကျွန်တော်တို့ဖြေကြပိုင်ခွင့်မရှိပါဘူးတာဝန်ရှိတဲ့သူကသာပြောပိုင်ခွင့်ရှိပါတယ်ဆိုပြီးတော့ခုံးချသွားခဲ့ပါတယ်။ငွေကြေးအလွဲသုံးစားပြုလုပ်ခဲ့တဲ့ဘဏ်မန်နေဂျာကတော့ထွက်ပြေးတင်ဆောင်ရကနေနိုဘာတော့20ရက်နေ့မှာမျိုးဝင်ထွက်တရားတွေကိုပိတ်ဆို့စစ်ဆေးပြီးတော့ဖမ်းဆီးဖို့ကြိုးစားခဲ့ပေမဲ့ထွက်ပြေးလွတ်မြောက်သွားကြောင်းသတင်းမြစ်သူကဆိုပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ထွက်ပြေးတင်ဆောင်နေသူဘူညော့တော့အသက်38နှစ် CB Bank မန်နေဂျာလီရန်နဲ့စီလန်းကြာတဝဲစုံရက်ွက်ဘိမျိုးနေထိုင်သူကိုဘိမျိုးမရဲစခန်းကပ299မြန်ဆောင်2023စာတက်ကြီးဦးရေပုံမှန်408နဲ့420တို့နဲ့အမှုခွင့်ကအရေးယူထားကြောင်းအဲ့ဒီရဲစခန်းမှာအရေးယူထားတဲ့အချက်လက်တွေရသိရပါတယ်။တင်းလိုက်တိုင်းတွင်မှာရှိတဲ့ပုံကလေးကဗန်နီမှာတော့အခွေရပိုင်းတွင်မှာအကန့်အသတ်နဲ့တောင်ငွေထုတ်ယူနေရကြောင်းသိရပါတယ်။ဒါ့အပြင်ဘိနဲ့တဝဲမျိုးမှာရှိတဲ့ပုံကလေးကဗန်နီမှာတော့နေ့စဉ်ငွေထုတ်သူများပြားနေပြီးငွေလွှဲခွေသွင်းသူတော်မတွေ့ရတော့ပေမဲ့တရက်ကိုငွေသိန်း20သိန်း50သိန်းတရာစသဖြင့်တတ်မှတ်ပြီးတော့ထောက်ယူနေရကြောင်းလည်းမျိုးကန်ချိုပါဆိုပါတယ်။ဘိမှာမြမအရှိတိုင်းဘဏ်ရိုးမကမ်ဘောဇာ ERB ဘဏ် AGD ဘဏ် CB Bank United Amara ဘဏ်မြမအရှိဆောင်ဘဏ်ပရမပုဂ္ဂလိကဘဏ်စသဖြင့်ပုဂ္ဂလိကဘဏ်ခွဲ10ခုထပ်မံရှိကြောင်းသိရပါတယ်ရှင်။